မင်္ဂလာပါခင်ဗျာ11 World TV ရဲ့ 4th season ကကြိုဆိုပါရစေ။ကျွန်တော်တင်ပြမှာရှင်မြေကစားမဲ့ဥရောပဘောလုံးပွဲစဉ်တွေရဲ့ FA Plus ပွဲစဉ်တစ်ပွဲနဲ့ La Liga ပွဲစဉ်2ပွဲကိုကျွန်တော်မျက်ထုတ်ဝင်ကိုနေရင်းနဲ့အကျိုးတည်သုံးသပ်တင်ပြသွားမှာဖြစ်ပါရခင်ဗျာ။ကဲဒါပေမဲ့ဒီနေ့က FA Plus ပွဲကတော့နော်ဒါပွဲကောင်းပေါ့။ဟုတ်ကဲ့ Arsenal ပဲပွဲရှိတယ်။နောက်ကျန်တဲ့ La Liga 2ပွဲကတော့ Getafe ရဲ့ပွဲရယ်။နောက် Sevilla Valencia ပွဲပေါ့နော်။ဒီပွဲ3ပွဲကိုရွေးတာပေါ့။ပထမဆုံးကိုတို့ Arsenal ပဲဘူးပွဲနဲ့စားလိုက်အောင်။ဒီပွဲကဒီနေ့ညာဆင်လိုက်ပွဲမှာသားပေါ့နော်။ဒီပွဲကိုဟာလေးဖြတ်တမ်းမှုတွေအရင်ပြောလိုက်မယ်နော်။ဟုတ်ကဲ့အာဆင်နယ်ကတော့တတိယဆင်မှာသူကမြို့ကမြို့ပဲစပါတင်ကို 2-0 နဲ့နိုင်ပြီးတော့ဒါနော်သူကစတိုရာဆင်တာလေစတိုရာဆင်မှာကျတော့ကိုဗန်ထရီကို 4-0 နဲ့နိုင်ပြီးတော့ပစ်စမဆင်ကိုရောက်လာပါနော်လေဘူးကကျတော့တတိယဆင်မှာအိုဟန်ကို 2-0 နဲ့နိုင်တယ်နောက်စတိုရာဆင်မှာဘုံမောက်ကို 2-0 နဲ့ပဲနိုင်ပြီးတော့ဒါပစ်စမဆင်တက်လာပါနော်ဒီကတည်းကလောလတ်ပရီးမီးယားလိမှာလဲနော်အားလုံးတွေ့တဲ့အတိုင်းပဲကျွန်တော်ကြည့်ရမှာကစားသွားတာဆိုတော့အာဆင်နယ်ကကိုဗန်ရှုံးတာနော်ရှုံးသွားတယ် 5-1 နဲ့ဒီပရီးမီးယားလိပထမကျတော့အာဆင်နယ်ကွင်းမှာတော့အာဆင်နယ် 2-0 နဲ့နိုင်တယ်ဟုတ်ပြီးခဲ့တဲ့ပွဲမှာတော့လီဗာပူးက 5-1 နဲ့ပြန်နိုင်တယ်။ဟောဒီပွဲကတော့အာဆင်နယ်အင်ကွင်းဖြစ်နေတော့ဒီအာဆင်နယ်အသေးအနေနဲ့ဒါအနိုင်ရလက်ကိုပြန်မျောလင်းလို့ရတဲ့အနေထားပေါ့။ဒါပေမဲ့သူတို့အနေနဲ့3ထားမှာဒီပြီးခဲ့တဲ့ 5-1 ပွဲတော့အမှားတွေကိုမကျူးလို့မဟုတ်ပဲ။အာဆင်နယ်ခံစစ်ကအဲ့ပွဲမှာတော်တော်လေးရော့ရဲကစားသွားတယ်။နောက်ကွင်းလယ်နဲ့ခံစစ်အချိန်ဆက်ယူတဲ့အပိုင်းတွေမှာရော့တယ်။ပြီးတော့စတာလင်ကိုသူတို့တိုးခြင်းလုံးဝမနိုင်ဘူး။ဒီစက်ကနာနဲ့မတ်တီဆက်ကကြာနေရာလို့ဒီအများကြီးဖြစ်ခဲ့တယ်။ပြီးတော့ကော်တင်ဟိုကွင်းလယ်စင်ကစားတာဒီကော်တင်ဟိုဂျရက်ဒီဟန်ဒါဆန်အတွဲရအာဆင်နယ်ကွင်းလေကိုတော့စီးသွားတယ်ဟုတ်တယ်အဲ့တော့ဒီအမားတွေကိုထပ်ပြီးတော့မကြိုးလို့မဟုတ်တော့ဒါဝင်ကားပြင်ဆင်ရမယ့်ပွဲပေါ့ဟုတ်တယ်ဒါဝင်ကားတို့ကဒါပြောရတော့တတိယမြောက်ပွဲချက်ပေါ့နော် FIFA မှာတတိယမြောက်ပွဲချက်သူတို့ကလေဘူးကတော့တွေ့တော့ 5-1 နဲ့ရှုံတယ်နောက်ပြီးခဲ့တဲ့မိုင်းနယ်ပွဲမှာဂုံးရှိသေးကြတယ်ဒါဒီပွဲကတတိယပွဲချက်ပြီးရင်နောက်ပွဲချက်ရတယ်သူဒါလည်းဘူးနေဆိုရင်ဒါဘီယံမြူးနဲ့နော်ဒါချန်ပီယံလိမှာနော်သူပွဲချက်ထက်ကစားအောင်ဟုတ်တယ်အဲ့တော့ပြောရရင်တော့ကျေမဝင်းကားတော့တော်လေးတော့အာရုံများနေနေတာဖြစ်နေတာပေါ့နော်ဒါပရီးမီးယားလိမှာလည်းရလလေးရရိုင်လာနေတာပါဒါ FA မှာလည်းတကယ်တော့ level 2နဲ့ပဲပြန်တွေ့ပြီးတော့နော်ဒါသူတို့အတွက်နော်သူတို့ 5-1 နဲ့နိုင်ငံနဲ့သူတို့ပြန်တွေ့ရဲနောက်ဟိုမှာလည်း Champion League မှာလည်းလက်ရှိ Champion ပြန်ပြင်းနေတွေ့ရမယ်ဆိုတော့ဒါသူတို့တော်တော်လေးကိုတော့ကြည့်တက်ဖြစ်နေနေတာပေါ့နော်ဟုတ်ကဲ့ပြီးတော့ဒီပွဲကဒီ Arsenal အနေနဲ့ဟိုစဉ်းစားမှာ Champion League ကိုဦးစားပေးမလားအဲ့တော့ဒီရနိုင်ကြီးများတဲ့ဖလားကိုဥစားပေးမှာဟိုဖလားတော့ပူတံမိုးရှိတယ်ဒါပေမဲ့တကယ်တော့ပင်မနစ်ကိုကြော်ဖို့ကနည်းခွင်းနေတယ်ကြော်ခိုင်းလဲရှစ်ဆက်ဒီတိကျအများကြီးတွေ့အသင်းကြီးအများကြီးရှိတယ်ဒီပြိုင်ပွဲကကြတော့ဒါတို့တို့ကကောင်းကောင်းမျှော်လင့်လို့ရတယ်ဖလားအဲ့တော့အရေးကြီးတဲ့ဖလားကိုဥစားပေးမလားဒါတံမိုးတော့မရှိဘူးတံမိုးတော့နေတယ်ဒါပေမဲ့ဒီရဖို့များတဲ့ရဖို့အခွင့်အရေးရှိတဲ့ဖလားဥစားပေးမလားဆိုတာကိုတွေးရမှာတပိုင်းပါပြီးတော့တခါလီဗာပူးကိုဒီပြီးခဲ့တဲ့မကြသေးခင်ကပဲရုပ်ရက်ဆင်းရဲရှုံးထားတယ်ဒီဘက်မှာထက်ရှုံးရင်ဒါအာဆင်နယ်ကတော့ဥကျိုးသွားမယ်ယူသွားမယ်နောက်အသင်းသားတွေရဲ့ဒါယုံကြည်မှုလည်းတော်တော်ကျောင်းကြီးမှာပြည့်စုံသွားမယ်အဲ့တော့အဲ့ဒီအနေထားဆိုတော့မဖြစ်မနေပြန်အနိုင်ကစားဖို့အတွက်ပဲလူဆောင်ထုတ်မလားဘီယံမြူးနစ်နဲ့ပွဲလုံးဝထိမတွေ့တော့ဘဲနဲ့ဒါဒီအပိုင်းဒီမှာအဲ့ဒါဒီစဉ်းစားမှလည်းအများလီဗာပူးအနေနဲ့ကျတော့အလုပ်မဟုတ်ဘူးရှင်းတယ်ဒီဘက်ကသူတို့ဒီအာဆင်နယ်ကိုအနိုင်စားမယ်သူတို့ကစဉ်းစားကုန်လို့ကစားမှာနောက်သူတို့ကလည်းချားမှလည်းပွဲမရှိပဲနဲ့ပွဲမရှိအဲ့လိုမျိုးဆိုတော့ဟုတ်ကဲ့ပေါ့အခုကဦးနောက်ပဲလီဗာပူးကလည်းပြောရရင်တော့ဒီဘရန်နန်ရိုဂျာပေါ့နော်သူ့ရဲ့ဟိုကစားပုံလေးတွေပြောင်းလိုက်တာပါတော်တော်လေးဟိုဒါဖက်တစ်ဖြစ်တာပေါ့နော်တော်တော်လေးဟိုရလက်တည်းလေတော်တော်လေးကောင်းလာအစားတော့ကတော့ဒါလီဗာပူးကသူကနီးစနစ်ကိုမျိုးစုံတုံးတာပေါ့4-2-3-1တုံးတယ်နောက်တစ်ခါကျရင် 4-2 တုံးတယ်4-2မှာတော့ဒါအစနလုံးအတွဲပေါ့နော်ဆွာရက်စ်နဲ့စတာရစ်အတွဲကတော်လေးကိုဒါပရီးမီးယားလိရဲ့အကောင်းဆုံးတိုက်စစ်တွဲဆိုပြီးပြောနေကြတယ်ဒါပေမဲ့တဖြည်းနဲ့သူဟိုကလောက်ကယူကန်ပြန်ပြီးအင်ဗာတန်နဲ့ကစားတဲ့ပွဲလောက်ကစားပြီး4-3-3 သုံးပြီးတော့စတာရစ်ထက်ထက်လိုက်တယ်ဟုတ်ကဲ့ဆော့စတာလင်းထက်ထက်လိုက်တယ်စတာထက်တော့ S3 လုံးအတွဲတော်ဖြစ်သွားတာနော်အဲ့တော့ S3 လုံးတွဲကလည်းအခုနောက်ပိုင်းတော်လေးကိုဒါချေတော့ပြရပြီးလောက်ကတော်ဖြစ်လာတယ်မဟုတ်နောက်ပေါ့နောက်ဆုံးကစားတဲ့လေးဝဲလုံးကိုသူဒီ S3 လုံးပေါ့နော်ဒီတော့သုံးဖို့သူထားတယ်အလယ်မှာကကျွန်တော်ဟန်ဒါဆန်တို့ဂျေရက်တို့ကော်တင်တို့ထားတယ်အဲ့လိုထားပြီးတော့သူကဟို4-3-3ပဲကစားလာမှာဂျာလက်ကတော်လေးကောင်းတော့အဲ့မှာအက်ဗာတန်ကို9-0 4-0 နိုင်တယ်ဟောလီဗာပူးဟော sorry အာဆင်နယ်ကိုလည်းဒါ 5-1 နိုင်တယ်အဲ့လိုလေးဖြစ်လာတော့နော်ဒီလေးနောက်ဆုံးလေးဘက်မှာဆိုတော့ဒီ3ဘက်ကတွင်းလာဒါလေးဘက်မှာ10-0ဆိုတာတော့ဆိုးပြောင်းတော့နော်တပွဲ9-0ရှိတယ်တော်လေးအားကောင်းတဲ့တိုက်ချင်းလို့ပြောရမယ်ကွန်းလေလည်းကောင်းပါတယ်ရှေ့တန်းမှာတော်လေးကြောက်စရာဒီလူကတ်စ်တန်ရောက်သေးတန်ရောက်သွားတဲ့နောက်ပိုင်းမှာဒီအရင်ကတော့ဒီကော်တင်ဟိုဆော်ရက်စတာရစ်ပေါ့နော်အဲ့လိုမျိုးလေးသုံးလာပြီးတော့မှနောက်ပိုင်းကျတော့ဒီကော်တင်ဟိုကွင်းနဲ့ပို့လိုက်တယ်ဂျရက်ကိုဟိုးတဲ့မီဖီလာထားပြီးတော့ဟန်ဒါဆန်နဲ့သူက 4-1-2-3 ပေါ့ 4-3-3 ဆိုမဲ့တကယ်တမ်းကျတော့ဒီဂျရက်ကလုံးဝအန်ကာမန်မဲ့ကစားတော့တယ်ဒီခန်းစစ်ကိုသူတစ်ပြေးနဲ့ deep ပို့ပြီးတော့ဖြစ်လာတယ်ခန်းစစ်ကိုပဲကူတယ်ခန်းစစ်ကလည်းဘောလုံးဖြတ်နေတိုက်စစ်ကိုတော့သိမ်းမလိုက်တော့ဘူးဟန်ဒါဆန်နဲ့ကော်တင်ဟိုနဲ့ဟန်ဒါဆန်နဲ့ကော်တင်ဟိုနဲ့ပဲရှိမှာမူပြီးတော့ဟိုတောင်းမနှစ်ဖက်နဲ့ဒီတထောင်တိုက်စစ်မှုကိုပံ့ပိုးဒီပုံစံကတော်တော်လေးလှုပ်ဖြစ်နေဒီအာဆင်နယ်နဲ့ပွဲတော့ကလည်းအဲ့ဒီပုံစံတတိယလည်းပဲဒီပုံစံတိုင်းပဲကစားသွားပြီးတော့ဒီလိုပဲနိုင်သွားတာပဲအဲ့တော့ဒီပထမအကြော်တော့ကလည်းကွာသွားတာ
ဒီအာဆနယ်ကပထမကြော်တော့သူအသင်းကြီးအနေထားနဲ့လီဗာပူးကအစတီဆောက်ခါစားအနေထားမှာအာဆနယ်ကတော့ကောင်းကောင်းလီဗာပူးပညာပေးသွားတယ်အဲ့ချိန်တော့လီဗာပူးတိုက်စစ်ကလည်းထက်တော့ထက်မြတ်နေတယ်ဒါမှအာဆနယ်နဲ့ပုံမှာဘာမှလုပ်လို့မရလိုက်ဘူးဒီဒုတိယအကြောင်းမှာကျတော့အချိန်တွေကပြောင်းပြန်ပြောင်းသွားတယ်ဒါအာဆနယ်ကတဖြည်းဖြည်းပြန်ကျလာပြီလီဗာပူးကကျတော့အရန်တက်လာတော့မဟုတ်ဒါပေမဲ့ရက်ဆက်မတက်ပြီမှာတိုက်စစ်အရန်တက်နေတဲ့အချိန်ဖြစ်သွားတယ်အဲ့တော့ဒီပွဲကဟိုအာဆနယ်အနေနဲ့ဒီကုန်းတဲ့ခပိုင်းကပြန်ပြီးတော့လက်စားချမ်းမဲ့ပွဲလို့လည်းပြောလို့ရတယ်။ဒီ United ဖလားအတွက် Liverpool အိမ်ကွင်းမှာအနိုင်ကစားမဲ့ပွဲလို့လည်းပြောလို့ရတယ်။ဒါကဘီယန်မြူနစ်လိုပွဲမျိုးကလည်းပြန်ရှိနေတယ်။ဒါက Liverpool ကလည်းပွဲချက်ဖြစ်နေတယ်။ဘာမှပြောလို့မရဘူး။ဟိုဖြစ်နိုင်ချေရှိတာတော့ဂိုးဂိုးတွင်းဂိုးတွေပဲ။တွင်းဂိုးတွေကတော့များသွားနိုင်တဲ့ပွဲလို့ဆိုတော့ဂိုးများမယ်လို့ထင်တယ်။ဟုတ်ကဲ့ပေါ့ဟုတ်။အစင်းကပြောရတော့ဒါကာဆိုလာလည်းနည်းနည်းလေးသူကဒဏ်ရာပြဿနာရှိတယ်ပေါ့နော်။ဟိုကော်ရာဆီပါတဲ့ဒဏ်ရာလေးနဲ့ဆိုတော့ကျွမ်းတော့ဒါအစနေနည်းနည်းလေးဦးစီးရလဲအခုနောက်ပိုင်းပွဲတွေမှာတော်လေးဝေမှခံရရနော်ဦးစီးရချီရလဲဒါနည်းနည်းလေးကြတော့မဟုတ်ပေါ့နည်းနည်းလေးပုံမှန်လောက်ဖြစ်လာတော့သူတိတ်ပြီးတော့ဦးစီးရတိတ်ပြီးတော့ risk မျိုးတော့ပြီးတော့ပဲသူမှန်တမ်းလေးပဲကစားလေးပဲကစားအဲ့လိုလေးဆိုတော့ကျွမ်းတော့ဟိုကဒီဘက်မှာလဲဟို Liverpool တော့နည်းပိုကြိုက်တယ်ဒါပေမဲ့ကိုကတော့အစနေကွင်းဆိုတော့အစနေလဲဒါသူသူ့ဘက်ကတော့ဒါအင်းနဲ့အားနဲ့ကစားမှာဆိုတော့ကိုတော့ကိုးများမယ်သူ့မှာလဲဒါဟိုနှစ်သိန်းရတော့ဝင်နှသွင်းနေပဲတေးလောက်နေပဲစုံအောင်မလို့ဟုတ်ကဲ့ကျွန်တော်လည်းဝမ်းဝမ်းတူတူပဲထင်တာပေါ့ဟုတ်တူတူလောက်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ကတော့တော့ဂီတာဖိနဲ့ရီယယ်မက်ဒရစ်ဒါကတော့ပြောရအောင်မက်ဒရစ်မြို့ကနှစ်သိန်းပေါ့နော်ဒါမက်ဒရစ်မြို့ကနှစ်သိန်းဆိုရင်လည်းကွာတော့ကွာပါတယ်နော်ဆင်နေတယ်ကွာချင်းကွာဒီဘက်ကတော့ဒီညဆင်နိုင်ဘက်မှာကစားပါနော်အဲသူတို့ရက်တည်မှုတွေကြတော့ရီယယ်မက်ဒရစ်ကတော့ဒါသူကအဆင့်၃မှာရက်တည်နေပေါ့နော်အဆင့်၃မှာရက်တည်နေဆိုရင်လည်းဒါအထက်ကနှစ်သိန်းနဲ့တော့ရမတူပေါ့ဟုတ်တူပါသူ23ဘက်ကစားပါ16ဘက်နိုင်3ဘက်တည်2ဘက်ရှိုးရမ59ဘက်နော်နောက်ဂီတာဖိကကြတော့အဆင့်15ထိရောက်နေပြီသူက23ဘက်ကစားပါ9ဘက်နိုင်လေဝတီစနဘွေရှိုရမကန်ဆန်ကမှာပဲရှိနော်အဲတော့ပြောရတော့ဂီတာဖိကတော့သူသားသမားတွေကရီယယ်ကိုကျုံရတာပဲဟုတ်နော်အနိုင်ကစားတဲ့ဘောင်ကြောင့်ဒါကလည်းကျတော့ဖြစ်ဖို့ကတော့ဖြစ်နေပါတယ်ဟုတ်ကဲ့ဒီတစ်ခုပဲစီရိုနာໂດမပါနိုင်ဘူးပါလာတယ်ပွဲပွဲပြတယ်မပါဘူးစီရိုနာပွဲပွဲပြတယ်ရှိတယ်ဒီပြဿနာဒါပေမဲ့ဒီစီရိုနာໂດမပါတဲ့နောက်ဆုံးပွဲမှာရီယယ်ကိုပြတ်နိုင်ခဲ့တော့လည်းမေးလို့မရဘူးပြီးတော့ရီယယ်တိုက်စစ်မှာဒီစီရိုနာໂດမရှိလေအလုပ်ဖြစ်တဲ့ကစားသမားတွေအများကြီးရှိပါစီမာတို့ပါတကယ်ကိုယ်တိုင်ဒီမှာဒီမာရီယာကာရာဘီးအက်စကိုတို့ပြန်ဝင်လာမယ်မော်ဒရစ်ရှိတယ်တို့တိုက်စစ်အားနဲ့ကီတာဘီးကတော့ဟိုဘလုံးမတောက်ခံမှုမလို့ဟုတ်ပါဘူးပြီးခဲ့ရာသီကတော့တို့က2-1နဲ့နိုင်တယ်ဗောလေ2-1နိုင်ဒါပေမဲ့ဒီရာသီမှာတော့ဒါမျိုးကတော့မျောလင်းလို့သိတယ်ဒါမျိုးကတော့ဟိုဒီလိုနိုင်ပွဲမျိုးကအများနဲ့မျောလင်းတယ်လို့မရဘူးဒီကဒါပြီးခဲ့တဲ့ဒါဟိုဆိုရင်လည်းစပင်ပြင်ဖလားမှာဆိုလဲဒါရီယယ်နော်နှစ်ပွဲလုံးအက်တလက်တီကိုမော်ဒရစ်တကယ်ကိုနော်အဲတကယ်ကစားခတ်ပြီးတော့ကစားခတ်တဲ့အသင်းလာလီကာမှာထိုးထွက်လာတဲ့အသင်းဟုတ်တယ်အဲ့အသင်းကဒါနှစ်ကြော်လုံးမှာ 3-0 2-0 နဲ့ဒါနိုင်ပြီးတော့နော်နောက်တစ်ဆင့်ဘူလူဝဲကိုတက်သွားတာဆိုတော့ဒါပြောရရင်တော့ဟိုအဆင်ကြီးကတော်တော်ကွာနေတယ်ဆိုတော့ဒီဘက်ကတော့ကိုးပြတ်မယ်လို့ပဲပြောရမှာပဲနော်နောက်ဂရာဖီကလည်းဒါတို့နောက်ဆုံးဒီလာလီကာ10ပွဲလုံးကိုဒါတိုင်ပွဲမရှိဘူးတော့ရှော့ကိုရလကစိုးနေအခြေအနေဖြစ်နေနော်ရီယယ်တော့ရလတွေလည်းတော့ရှော့ကောင်းတယ်ချီကလည်းပြောရရင်စီရိုလုံးဘွားလွယ်လို့ခြေသွားလည်းဒါတော်တော်လေးကိုကောင်းတဲ့အခြေအနေဖြစ်နေဆိုတော့ဘောတော့ 3-0 လောက်တော့အနေဆုံးဖြစ်မယ်လို့ထင်ပါတယ်ကျွန်တော်လည်း 2-0 လောက်ပဲထင်ပါတယ်ဟုတ်ကဲ့နောက်တစ်ခုကကျတော့စီဗီလာနဲ့ဗလန်စီယာပါနော်ဒီဘက်ကတော့ဒီညနှစ်နာရီဘွဲမှကစားပါဘူးဒါသူတို့ရလကတော့ရတိမူရီကပြောရတော့ဒါတော်လေးကိုတူတယ်လို့ပြောရမယ်ဒါခွန်ရှစ်ရမကတော့သွားတူနေသေးတယ်30တမတ်စီပါနော်ဗလန်စီယာက23ဘွဲကစားပါ9ဘွဲနိုင်4ဘွဲတည်10ဘွဲရှုံးနော်ရမက30တမတ်နဲ့အဆင့်ခွန်အဲစီဗီလာကတော့23ဘွဲကစားပါ10ဘွဲနိုင်9ဘွဲတည်10ဘွဲရှုံး30တမတ်ပဲအဆင့်ရှစ်နော်ထားရတာဖြစ်တယ်ရမကတူတူပါဟုတ်တယ်ဒီဟာဒီမှာတော့နှစ်သင်းစလုံးကတိတ်ပြီးတော့ဟိုအညာရင်တော့လည်းမဟုတ်တော့ဘူးအရင်နှစ်တွေတုန်းကကြားကြတော့မကြတော့ဘူးဒါပေမဲ့တိတ်လေဟိုထွေထူးကောင်းလာတာမရှိဘူးသူတို့ဒီမနှစ်ကညံ့ခဲ့တဲ့ဘီဘာတို့ကတော့ပြန်ကြော်တက်တယ်သူတို့ဒီလိုလာလီကာမှာကတော့ဘီဘာတို့ပြန်ကောင်းလိုက်ဒီဗလန်စီယာတို့အစီအစဉ်တော့ပြန်ကောင်းလိုက်ဒုတိယတန်းစားအသင်းတွေပေါ့ဟုတ်ဒုတိယတန်းစားအသင်းတွေဒီလိုပဲလေပတ်နေကြဆိုတော့ဒါပုံမှန်အနေထားလို့တော့ပြောလို့ရပါတယ်အဲတခုပဲဒီအသင်းတွေကအိမ်ကိုင်းအားသာချက်ကတော့တော်တော်ကြီးဟုတ်ကဲ့ပေါ့သူကစားပုံလည်းဒါတူတယ်ပြောရမှာလေ 4-2-3-1 ပဲအခြေပြုကစားတယ်နှစ်ပြောက်ဟုတ်ဒါပေမဲ့အခုနောက်ပိုင်းပြောရတော့သူကစားပုံသာတူတာနောက်ပိုင်းပွဲရလက်တွေကြတော့လေတော်တော်လေးကွာတော့ဗောနော်ပြောရတော့ဒီနောက်ပိုင်းပွဲတွေမှာကြည့်မယ်ဆိုရင်ဒါဟိုကစီဗီလာကတော်တော်လေးကိုရလက်ကတော်တော်ဆိုးနေဟုတ်ကဲ့နောက်ဆုံး3ပွဲလုံးစတိုက်ရှုံးနေရှုံးတော့မှတကယ်ပေးဖို့ရတယ်အများကြီးနဲ့ရှုံးတာဗောနော်သူတို့နောက်ဆုံး3ပွဲမှာပေးဖို့က10ဝှထိအောင်ရှိဟုတ်ကဲ့နော်ဟိုကကြတော့ဗလန်စီယာကြတော့ဒါရလက်လေးနည်းနည်းကောင်းတယ်နောက်ဆုံးပွဲတွေမှာဒါဟိုဘာစီလိုနာကိုနိုင်ကစားတယ်တူတူနဲ့နိုင်ကစားတယ်အဝေးဘက်မှာနော်ဟုတ်ကဲ့နောက်ပြီးခဲ့တဲ့ပွဲမှာဆိုရင်ဘက်တစ်ကို 5-0 နဲ့နိုင်တယ်အဲ့တော့ဘာပြောဟိုအတင်းကတော့တင်းနေတဲ့မကွာဘူးဆိုပေမဲ့နောက်ဆုံးပွဲကြီးကာရာဖောင်ကအရာကြီးရင်တော့တော်တော်လေးကွာလက်ရှိခြေသားတော့ဆီလာအကြဗလန်စီယာအတက်ဒါပေမဲ့ကစားမကွာလဲဆီလာဝင်ဖြစ်တော့အဲ့ဒါပြန်စစ်မှန်းတာပြန်ကောင်းတယ်ဟုတ်ကဲ့နော်အဲ့တော့ဘယ်လိုဖြစ်မလဲအဲဘာစီလိုနာနဲ့
ပွဲတော်ကတော့ဗလန်စီယာကတော့တကယ်ကောင်တာတတ်တတ်နဲ့ကစားပြီးတော့သူတို့ခံစစ်ကိုအလုံးပိတ်ကောင်တာနဲ့ပြန်ကစားဟိုဘာစီလိုနာကသွင်းသူတို့ချက်ချင်းပြန်ချေအော်သူတို့ကသွင်းဘာစီလိုနာချေသူတို့ပြန်သွင်းဘာစီလိုနာချေနောက်ဆုံးအနိုင်မှာကစားသွားတယ်ဒီနောက်တစ်ပွဲကျတော့ဘက်တင်တဲ့ပွဲကျတော့ပြောင်းပြန်ပြန်ထွက်သွားတယ်သူတို့ကခံစစ်မှုပဲနဲ့တိုက်စစ်တတ်တတ်ကစားတယ်တိုက်စစ်တတ်ကစားတော့လည်းကိုးနေပြီးတော့သူတို့ဒီဗလန်စီယာကိုကြည့်ရတယ်အဆန်းတက်ခံနိုင်တဲ့ပုံရှိတယ်ခံစစ်ပဲကစားကစားတိုက်စစ်ပဲကစားကစားသူတို့ဒီအခြေအနေနဲ့လိုင်ရောညီလိုကစားနိုင်တယ်စီဗလာတော့အဲ့ပိုင်းမှာအားနေတယ်အားနေသူတို့ဒီအိမ်ကွင်းကောင်းတာတော့မှန်တယ်ဒါပေမဲ့ဒီဗလန်စီယာလည်းနောက်ဆုံးအဝေးကွင်းပေါ်မှာဘာစီလိုနာကိုအသင်းလိုအနိုင်ကစားထားတယ်ဆိုတော့ဒီအခြေအနေကြည့်ရင်ဗလန်စီယာဒီဘက်လည်းမရှုံးနိုင်လို့ထင်တယ်ပေါ့ဒါကိုတော့ပြောရရင်တော့နည်းနည်းဗလန်စီယာချက်ပြီးမှာပေါ့တော့ဒီဘက်မှာစီဗလာကိုလည်းပို့ပြီးတော့ကျောင်းတော့ပြည့်တယ်ဆိုတော့ပြောရရင်တော့ဒါသူနောက်ဆုံးတော့ဘယ်ရှုံးလာတဲ့ဟာလေးကိုဒီဘက်မှာရဖို့တန်ပြီလို့ထင်တယ်ဟုတ်ကဲ့အခုကကြတော့လေဟိုဟာဗလန်စီယာပြောရရင်ဒါသူကအဝေးဝန်းပို့ပြီးတော့ချက်တဲ့ပွဲဖြစ်နေတယ်သူကကြားမှာကစားမယ်ယူရိုပါလိဘွဲမှာပို့ချက်တဲ့ပွဲဖြစ်နေတဲ့ခါကျတော့ဒါတော့စီဗီလာကိုပို့တော့ကြပါတော့အဲ့တော့ဒီဘက်မှာစီဗီလာရှုံးနိုင်ဘူးဒါအနည်းဆုံးတေးကစားနိုင်မလို့ထင်တယ်ဗောနော်နိုင်ရင်လည်း 2-1 လောက်နဲ့နိုင်ပါဟုတ်ကျွန်တော်ကတော့ဗလန်စီယာတေးလောက်ထိန်းကစားနိုင်မယ်နိုင်ရင်ဗလန်စီယာနိုင်မယ်လို့ထင်တယ်ဗောအချက်ချင်းကတော့ခွာဝိုင်ကြည့်ပါတော့နော်ဟုတ်ကဲ့ညလောက်ပါနော်ကျွန်တော်ဒီကစားမဲ့ပွဲတွေကိုသုံးသပ်ပြီးသားသလိုပဲနောက်တစ်ပတ်တွေမှာလည်းပဲပြည့်စက်စီစဉ်စားနိုင်မဲ့ပွဲပေါင်းတွေကိုဆက်လက်သုံးသပ်တင်ပြပေးမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်